Amén.
ဖျားတော်မှုတော်ဆောင်ပြီလားဖြစ်တယ်အဲ့တော့ဒီရအမှုတော်ဆောင်ဖြစ်တော်ကျွန်တော်ကပို့ပြီးပေါ့เนาะစေတနာရှိတဲ့တယ်အဲ့တော့ကျွန်တော်ကဒီလိုမျိုးချင်းပြီးတဲ့ဒီဆရာမတော်လည်းကောဒီမှာဆရာတော်ရဲ့စီတဲ့ပုံမှာကျေးဇူးတင်တယ်ဒီကနေ့ကျွန်တော်ကိုပြုစုချမ်းပြီးကျွန်တော်ကိုကောင်းမွန်စွာလှုပ်ဆောင်ပေးချမ်းပြီးဖျားခင်ကတင်တို့ရဲ့အသက်တာထဲမှာတင်တို့ရဲ့မိသားစုထဲမှာတင်တို့ရဲ